ပြန်ပဲ Maxan ကိုအနိုင်ယူပြပြီး သူ့ရှေ့မှာ ကပြမယ်လို့ ကြုံဝါလိုက်တဲ့ ထိုင်းမာလီ Stamp Fairtex ပရိသတ်များအားလုံးပဲ မင်္ဂလာပါ ကျွန်တော်တို့ရဲ့ RTMMA Channel ကနေပြန်လည်ပြီးတော့ ကြိုဆိုလိုက်ပါတယ် One Championship ကတော့ လာမယ့် ဇန်နဝါရီလ 14 ရက်နေ့ မနက်ပိုင်းမှာ One Prize ပြိုင်ပွဲကို ကျင်းပပြီးတော့မှာပဲ ဖြစ်ပါတယ် အဆိုပါပြိုင်ပွဲမှာကတော့ မြန်မာ Fighter Online SS ပါဝင်လာမှာ ဖြစ်ပြီး Brazilian Gibberdo Gavon နဲ့ ကစားရမှုရှိနေတာကြောင့် ပရိသတ်တွေစောင့်ကြည့်ကြရမယ့်ပြိုင်ပွဲလို့လည်းဆိုချင်ပါတယ်။ထိုင်းနိုင်ငံသားထိတ်တန်ဖိုက်တာတွေနဲ့ပွဲထုတ်လာခဲ့တဲ့ဒီပြိုင်ပွဲမှာစိတ်ဝင်စားစရာပွဲကောင်းတွေအဖြစ် Superbon နဲ့အလာဇော့တို့ရဲ့ဖေဒါဝေတန်ကစ်ဘောက်စင်ချန်ပီယံလူပွဲစတန်ဖေဒက်စ်နဲ့မက်ဆန်တို့ရဲ့အထူးစီမင်းပွဲစဉ်စတဲ့ပွဲကောင်းတွေကပရိသတ်တွေကိုစောင့်ကြည့်လို့နေပါတယ်။Superbon မရှိလာတဲ့မှာကျမခဲ့တဲ့1/8ပြိုင်ပွဲကဖေဒါဝေတ်ကစ်ဘောက်စင်ဂရန်ပရီပြိုင်ပွဲမှာစီတီချိုင်းကိုအလာဇော့ကအနိုင်ရရှိသွားခဲ့တာကြောင့်ဂရန်ပရီချန်ပီယံတယောက်ပြည့် ပူပီးကြည့်ကောင်းမဲ့ပွဲစဉ်ဖြစ်ကြောင်းစူပါဘွန်းကတော့ယခုလိုပဲဆူလာခဲ့တာပါကျွန်တော်နဲ့အလာဇော့နှစ်ယောက်စလုံးကအကောင်းဆုံးပုံစံမှာရှိနေပါတယ်ဒီပွဲစဉ်ကအတော်လေးစိတ်လို့ရှာဖို့ကောင်းနေတာပါသူကကျွန်တော်ရဲ့ခပတ်ကိုလိုချင်တယ်လို့ကျွန်တော်ကလည်းခပတ်စိန်ကုန်သူတိုင်းကိုအနိုင်ရချင်ပါတယ်ဒီပွဲစဉ်ကကျွန်တော်ရောအလာဇော့ရောအတွက်နောက်ဆုံးအခွင့်အရေးလို့မျိုးဖြစ်ပြီးတော့ဒ
လာခဲ့တာပါလက်ရှိချန်ပီယံကြီးကတော့ကစ်ပေါင်းစင်းမွေးထိုင်းမှာအထွေချုံများတဲ့သူတစ်ယောက်ဖြစ်ပြီးနိုင်ပွဲတရာကျော်ပိုင်ဆိုင်ထားခဲ့တာပါဝမ်ချန်ပီယံရှစ်ကိုဆက်တင်ရောက်ရှိလာပြီးတော့ထိပ်တန်းဖိုင်တာတွေဖြစ်တဲ့စီတီချိုင်ပက်ထရိုစီယန်တို့ကိုအနိုင်ရရှိသွားပြီးတဲ့နောက်ပိုင်းမှာဖယ်လာဝိတ်တဲ့ချန်ပီယံဖြစ်လာခဲ့တာပါခပတ်ကာကွယ်ပွဲအဖြစ်မရက်ဂရီဂိုရီယန်နဲ့ကစားခဲ့ရတာဖြစ်ပြီးအနည်းရှိထားတဲ့ Superbon ကတော့2021ခုနှစ်ရဲ့အကောင်းဆုံး KO ဆုရှင်အဖြစ်သတ်မှတ်ခံခဲ့ရတာပါ Allazovက်နဲ့ကစားရမယ့်ပွဲစဉ်အခြေအနေနဲ့ပတ်သက်ပြီးတော့ Superbon ကသူကမာကျော့ခတ်ခဲ့မဲ့ပြိုင်ဘက်ဖြစ်မဲ့ဆိုတာသိကြနေပါတယ်သူက Grand Prix ကိုအနည်းရှိထားတယ်လို့ Gregorian City Chain နဲ့ Petrosian တို့နဲ့တတန်းနဲ့ရှိတဲ့သူတယောက်ပါ One Championship ရဲ့အကောင်းဆုံးကစ်ပေါင်းစဉ်တွေကတယောက်ပေါ့ကျွန်တော်သာမပေါ့ဆော့ဘူးဆိုရင်သူ့ကိုဘလို့မှမရှုံးနိုင်ပါဘူးပေါ်စားတဲ့ဆိုတာကလည်းကျွန်တော်ဘဝမှာမရှိပါဘူးချင်းကရဲ့အားသာချက်တစ်ခုကိုပြပြပေးရမယ်ဆိုရင်တော့သူကခန္ဓာကိုယ်ဒူးတဲ့ပိုင်းကျွန်တော်ထက်ပိုကြီးပါတယ်ဒါကလွဲရင်ကျန်တဲ့ပိုင်းမှာကတော့ကျွန်တော်ရဲ့အားသာချက်တွေပါပဲဆိုပြီးတော့လည်းဖြစ်ကြလာခဲ့တာပါ Superbon ကတော့ဒီပွဲစဉ်အပေါ်မှာယုံကြည်မှုအပြည့်ရှိနေပြီးတော့ Allazovက ကတော့အကွက်ဆုံးအောင်ကစားတတ်သူဖြစ်ပေမဲ့သူနဲ့ကစားရမယ့်ပွဲစဉ်မှာကတော့တကွက်နှစ်ကွက်လောက်ကလွဲပြီးသုံးလို့ရမှာမဟုတ်လို့ခံမန်းရလွယ်ကူတဲ့ဆိုပြီးတော့လည်းယုံကြည်နေပြန်ပါတယ်အကောင်းဆုံးပုံစံကိုရရှိနေကြတဲ့ Fighter တွေထိတိုက်တွဲဆုံနေကြတာကြောင့်ပြိုင်ပွဲတွေကဘလောက်ထိဖျော်ပြင်းမှုပေးနိုင်အောင်မလဲဆိုတာကလည်းစောင့်ကြည့်သွားကြရအောင်ပါ။ Time မှာ Stamp Fairtex ကလည်းလာမယ့် Price ပြိုင်ပွဲကို Time ပြိုင်ပွဲတွေရှိမှပွဲစဉ်တစ်ပွဲကစားသွားဖို့ရှိနေပြီးတော့ပြင်သစ် Fighter Maxan နဲ့ Weight Thai MMA အထူးစီးမြင်ပွဲစဉ်ဖြစ်ကစားသွားမှာပါ။လက်ရှိ MMA မှာကစားနေတာဖြစ်ပြီး Weight Thai နဲ့ Kickboxing တွေမှာ Champion ဆုတဲ့စကူးကဲ့ပူတဲ့ Stamp Fairtex အတွက်ကတော့အရင်ကြီးစိန်ကနေတဲ့ပွဲစဉ်တစ်ပွဲတော့မဟုတ်ပါဘူး။ဝေထိုင်းနောက်ခံကနေလာတာဖြစ်သလိုလက်ရှိ MMA မှာကစားနေတဲ့သူတယောက်ဖြစ်နေတာကြောင့်ဝေထိုင်းတိတဲ့ကစားနေတဲ့ Maxan ကိုအနိုင်ရှိသွားမယ်လို့ Stamp Fairtex ကယုံကြည်နေတာပါ။ Stamp Fairtex နဲ့ Maxan တို့ရဲ့အချားမှာစကလုံးတိုက်စစ်ဆင်မှုတွေကပြီးခဲ့တဲ့နှစ်ကလေးကပြင်းထန်လာခဲ့တာဖြစ်ပြီးအထူးသဖြင့် Maxan ကတော့ Stamp Fairtex ရဲ့အောင်ပွဲခံမှုနဲ့ပတ်သက်ပြီးချိုးဝိုင်းထဲမှာလည်းဝေဖန်လာခဲ့တာပါ။MMA မှာကစားတဲ့မဲ့အကမယ်သာလုတ်တဲ့လို့အတိတ်ပဲရတဲ့ Maxan ရဲ့စကားကြောင့် Stamp Fairtex နဲ့ Maxan တို့ရဲ့အကြာစကားစစ်ထိုးမှုတွေကပုံမလုံးဆောင်လာခဲ့တာပါ Maxan ဘက်ကဘလို့ပဲလေးတိုက်နေပါစေ Stamp Fairtex ဘက်ကတော့ဒီပွဲစဉ်မှာအနည်းရှိသွားမယ်လို့တေချာပေါ့ယုံကြည်နေတာပါကျမက Ground ဘိုင်းမှာသူ့ထက်လေ့ကျင့်မှုနဲ့အတွေ့အကြုံဘိုင်းမှာပုံများပါတယ်ပြီးခဲ့တဲ့နှစ်နှစ်လုံး MMA ကိုပဲအယုံစိုက်ထားခဲ့ရတာမှာ Super Fight ရောက်မှ MMA ပြန်ရွှေ့မဲ့ Maxan နဲ့ကျမကပုံလေ့ကျင့်ဖြစ်ထားပါတယ်သူက MMA ကိုလေ့လာမှုတည်းဆိုပေမဲ့ဟိုးရင်တော့ကပဲဖြစ်ပါလေအဲ့တော့တကယ်ပွဲလေးရောက်သွားရင်မလုပ်ရမလဲဆိုတာမေးသွားတတ်ပါလေဆိုပြီးတော့လဲ Maxan ရဲ့အားနည်းချက်ကိုထောက်ပြအပ်ခဲ့တာပါအေဂျလာလီနဲ့ကစားခဲ့တဲ့ပွဲစဉ်မှာ Stamp Fairtex ရဲ့တိုးတက်လာတဲ့ Ground Skill ကိုတွေ့မြင်နိုင်တာဖြစ်ပြီးလက်ရှိမှာလဲ PGJ ဘိုင်းကိုအဓိကထားလေ့ကျင့်နေကြတာကြောင့်ချုပ်ကွက်နဲ့ Grappling ကတော့ Stamp Fairtex ရဲ့အဓိကလက်နက်ဖြစ်လာနိုင်ပါတယ်Stamp ကိုယ်တိုင်ကလည်း MMA ကစားမဲ့အချိန်မှာ Segmentation နဲ့အနှဲရှိသွားမှဖြစ်ကြောင်းယခုလိုပဲဖြစ်ကြလာခဲ့တာပါ
MMA မှာသူ့ထက်ကောင်းမွန်နေတာကြောင့် MMA ကစားတဲ့အချိန်မှာ segmentation နဲ့အနိုင်ယူပြနိုင်မယ်လို့ထင်ပါတယ် မက်ဆန်က သူ့ရဲ့ striking skill ကကျွန်မထက်ကောင်းတယ်လို့ပြောမှုပါတယ် ကျွန်မကမွေထိုင်း champion ဖြစ်ဖို့ရဲဆိုတာကိုမေ့နေတာလားဆိုပြီးတော့မေးကြည့်ခြင်းပါတယ် ဘယ်အချိန်လဲတက်အပ်မပြောတတ်ပေမဲ့ ကျွန်မက KO မဟုတ်ဘူးဆိုရင် segmentation နဲ့အနိုင်ကစားတော့မှာပါဆိုပြီးတော့လဲကျုံးဝလာခဲ့တာပါ Stamp က fighter တယောက်မဟုတ်ပါဘူး အကမယ် တယောက်တသားပါပဲဆိုတဲ့ Maxan ရဲ့ဝေဖန်ချက်ကိုယခုလိုပဲတုံ့ပြန်လာခဲ့တာပါ ကျွန်မရဲ့တံတောင်းလေးသူ့ကိုကျွေးဖို့ပြင်ဆင်ထားပါတယ် ဒါမှနောက်တဲ့ trash talk တွေမပြောနိုင်တော့မှာပေါ့ တင်းနဲ့ကောင်းမွန်တဲ့ trash talk နဲ့ပြိုင်ဘက်ကိုဆွရတာကအဆင်ပြေပါတယ် ဒါပေမဲ့ဒီဒီချိန်မှာကတော့သူကလွန်သွားပါပြီ ကျမကအကမယ်လို့သူပြောခဲ့ပါတယ် ဒါကြောင့်ကျမရဲ့ပလန်ကတော့သူ့ကို KO တမမဟုတ် segmentation နဲ့အနိုင်ကစားပါမယ် အကမယ်ကိုရှုံးသွားတယ်ဆိုတာသိသွားအောင်သူ့ရှေ့မှာကပြသွားပါပါဆိုပြောလဲဖြစ်ကြလာခဲ့တာပါ Stamp Fairtex ရဲ့တလောင်တိုက်ချက်တွေကိုဒီပွဲမှာထပ်မြင်ရပွဲရှိနေတာဖြစ်ပြီးအနိုင်ရရှိတဲ့ပွဲတိုင်းမှာကပြနိုင်ခဲ့သလို ဘွန်ပရိုင်းစ်ပြန်ပွဲမှာကတော့segmentation grappling ပွဲစဉ်အဖြစ်လက်ရှိကမ္ဘာအကောင်းဆုံးဖိုက်တာတယောက်ဖြစ်တတ်မှတ်နိုင်ပါတယ်။ဘိုင်ယန်တူရဲ့အနေနဲ့လာမယ့်ပွဲစဉ်မှာထိတ်တန့်ရင်ဆိုင်ရမယ့်မိုက်ကီကိုဘယ်လိုလဲအခက်တွေ့စေနိုင်မလဲဆိုတာကလည်းစူးစိပြီးတော့တိဆက်ပေးခြင်းပါတယ်။နံပါတ်1ဘိုင်ယန်တူရန်ကတော့ထိတ်တန့်ဆမ်ဘိုကစားသမားတယောက်ဖြစ်သလိုဘီဂျီဂျီအညိုရောင်ခပ်ပ
Mikey go akat twist si om ba. Number 1 Bayan Tuyan ga lo MMA fighter tiao ba. Lashi California chi sai promotion ni ma kaza ni da phit pi do. Nga bwe di di le kaza ke bu ba de. Athu ta pye BJ thong ga de American naingan ma kaza ni da phit di da chaung. BJ fighter kaung ni ne kaza ke ya de atwe chaung ne shi ni pyan ma de. MMA lo myo la ti thau jet twi go tong lo ma ya be me. MMA pyan bwe atwe chaung ga ni ya shi ke de niya yu bon ni phi a pe bon ni ga lo. Mikey ne bwe sin atwa te ja bon atong win mu shi ni da ba. Number 3 Bayan Tuyan ye naban kaza bon. Bayan Tuyan ga lo acha do sambo kaza tama ri lo take down ni ma kaung da lo. One championship ye submission grappling ne kai ni de kaza bon ko le pai sain tha ke da ba. Nogi bwe sin ne po kaza le shi ni da chaung. Pyan bwe ye wit song ko swae pi lo take down yu da tha. Yo ya take down lou ni de myo phit de double leg ni ko po pi lo tong cha tat ba le. Kilo take down ni ko la mae bwe sin ma blo a tong cha pi lo champion su ko sain kho twa ma le. Mikey ga yo champion aphit selat yet ti omra so da ga le sain win sa bu kaung ni da ba. Naw la le ma banner weight den champion su ko lu ya au mae Andrade ga do a super bwe sin ma John Lanny ga ga do daban pai ko po tong la mae lo yong chi ni ba de. Pi ga de bwe sin ko pyan pyo ya mae swin no John Lanny ga yo Andrade ga do stand fight ni we po thot la ga bi me. Naw pai ma John Lanny ga ti yak a thi na pi lo taim ma tho nai na lo te ground lou bu be ayo sai la ga da ba. Ground pai ma ga do Andrade a ne nge yong kan khe ya bi me. Striking bay ma ga do apyat tat talon ni ke da ba. Di a chi ni ma ga do John Lanny ga bat ga la mae champion lu bwe ma le ground pai ko po pi lo a tong cha la nai chi shi le so pi lo Andrade ga yakhu lo su la ke da ba. Tu pye sin la nai chi shi le ta khu de do a ya ga do chin naw ne loun na ba be. Pi ke le bwe sin ma take down lo mu chou sa dong ga aw myin mu a chou shi ke ba de. Da chaung di de chain twet saw mu ma le tu da myo that lou la nai ma de so pi lo le phit cha la ke da ba. Andrade အနေနဲ့ ground bay မှာ take down ကနေပြန်ပဲအမတ်မတာဖို့အတွက်စွမ်းဆောင်နိုင်မယ်ဆိုရင်တော့သူ့ရဲ့ထိတ်တန်းအဆင့်ရှိတဲ့ striking နေနဲ့အတူ champion စုကိုရရှိသွားဖို့အတွက်အလားလာကောင်းနေတာပါတကယ်လို့ champion စုကိုသာအရယူပြနိုင်ခဲ့မယ်ဆိုရင်တော့ Philippine fighter Steven Loman နဲ့ကစားခြင်းကြောင့် Andrade ကတော့ဆုထားလိုက်ခဲ့တာပါ Loman ကလည်း Bantamweight တန်းကိုနှစ်ပေါင်းများစွာကြီးစိုးထားခဲ့တဲ့ Bibiano ကိုလှုပ်မရအောင်အသာစီးနဲ့ကစားပြတ်ထားခဲ့တာကြောင့် One championship ပြိုင်ပွဲတွေကြမှာရေမန်းစားနေသူတယောက်ဖြစ်ပြီး champion စုကိုစင်ကိုဖို့အတွက်ထိုက်တဲ့သူတယောက်ဖြစ်နေတာပါ Andrade နဲ့ Loman တို့ရဲ့ပွဲစဉ်ကတော့တေချာပေါက်ကြည့်ကောင်းမဲ့ပွဲစဉ်ဖြစ်လို့ဘယ်တော့ပွဲဖြစ်လာမလဲဆိုတာလည်းစောင့်ကြည့်သွားကြရအောင်ပါကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာ
Now yet, Matuni, Puedinine, Kazadamari, Chowne go, Tessa, Pidwama, Pillo, Chenaria, Chenego, subscribe, Maloa, Divus, Low Pidwa Jabang, Kamia, Chenogaro, Tessa, Pidwaretu, Ati, Pipare, Chenaro, now yet, Pianes, and Rijabam, Kamia.